안녕하세요 여러분. 저는 독소리 한국어 학당의 하나쌤입니다. 만나서 반갑습니다. 자, 제일 강마로အခုတလော ပတ်ဝန်းကျင်နေရပါတော့လေတို့တွေညဉ့်ညမ်းနေတယ်အဲ့ဒါကြောင့်မို့လို့လေတို့ညဉ့်ညမ်းတာနဲ့ပတ်သက်တဲ့တဘာဝပတ်ဝန်းကျင်ဆိုင်ရာစကားလုံးအသုံးအနှုန်းလေးတွေကိုပြောပြပေးချင်ပါတယ်အတူတူလိုက်ပြီးတော့လေ့လာကြည့်အောင်ရောပေါ့နေပထမအဆုံးအနေနဲ့လေတို့ညဉ့်ညမ်းတာကိုဘယ်လိုပြောမလဲပေါ့နော်လေတို့ညဉ့်ညမ်းတာကိုဒဲကီအိုယုံလို့သုံးပေးရတယ်ဒဲကီအိုယုံโอเคနောက်တစ်လုံးအနေနဲ့ကြတော့ဖုံမှုတ်ပေါ့နော်ဒီလေထုထဲမှာရှိတဲ့ဖုံမှုတ်လေးတွေကိုဘယ်လိုပြောလဲဆိုရင်မီဆဲမွန်ဂျီနောက်ထပ်တစ်လုံးကကြတော့ဒီအိုဆုံးလွှာပျက်စီးမှုပေါ့နော်အိုဆုံးလွှာတွေပျက်စီးလာတယ်အဲ့ဒီဟာကိုဘယ်လိုပြောမလဲဆိုရင်အိုကြုံချင်းဖာကွယ်လို့သုံးရပါတယ်โอเคနောက်တစ်ခုကကြတော့ဒီနွေရာသီပိုင်းနေမှာပေါ့နော်တောမီတွေလောင်နေအဲ့တော့တောမီလောင်တာကိုဘယ်လိုပြောလဲဆိုရင်ဆန်ဘူလ်လို့သုံးပါတယ်โอเคနောက်တစ်ခုအနေနဲ့ကြတော့ဒီငလင်တွေလှုပ်တယ်ပေါ့နော်ငလင်လှုပ်တာကိုဘယ်လိုမျိုးပြောလဲဆိုရင်ဂျီဂျင်းလို့သုံးပါတယ်ငလင်ကိုဂျီဂျင်းနောက်ဆုံးစကားလုံးလေးအနေနဲ့ကျတို့ကခုနလိုမျိုးတဘာဝပတ်ဝန်းကျင်နဲ့စိုးကျိုးတွေမဖြစ်ရလေအောင်လို့တဘာဝပတ်ဝန်းကျင်ကိုထိမ့်သိမ်းကာကွယ်ရမယ်ပေါ့နော်အဲ့တော့တဘာဝပတ်ဝန်းကျင်ထိမ့်သိမ်းကာကွယ်တာကိုဘယ်စကားလုံးလေးသုံးလို့ရလဲဆိုရင်ဝမ်ကျုံဘူဟိုဆိုရဲစကားလုံးလေးသုံးလို့ရပါတယ်ဝမ်ကျုံဘူဟိုလို့အတန်ထွက်ပေးရပါတယ်တဘာဝပတ်ဝန်းကျင်ထိမ့်သိမ်းကာကွယ်ခြင်းနေအခုဆိုရင်တော့တဘာဝပတ်ဝန်းကျင်နဲ့ဆိုင်တဲ့စကားလုံးလေးတချို့ကိုတော့သိသွားလောက်ပြီလို့ထင်တယ်ပေါ့နော်အဲ့တော့နောက်တစ်ခေါက်မှာဒီတက်ပိုကောင်းတဲ့အစီအစဉ်အကြောင်းအရာလေးတွေနဲ့ပြန်လာခဲ့ပါမို့လို့အားလုံးပဲအဆုံးထိကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်감사합니다 또 만나요